အဲ့တော့ဦးဇင်းတို့ကအမြဝေတဲ့ကိစ္စကိုပြောပြမယ်ဒီကဲတော့အမြဝေတာအလှလုံးပြီးတော့ပဲအမြဝေလို့ရအလှကုတော့မလုံးခင်ကုတော့ကိုဝေလို့မရဘူးနော်ကျွတဲ့ဝေလို့မရဘူးနော်အကြီးနဲ့ဝေလို့မရဘူးဒါပေမဲ့ဦးဇင်းတို့ကဒီကိစ္စကိုပြောပြမယ်အဲ့တော့တက္ကရာကမာတို့ကအခုညီစေချာဖို့ဒီလားတော့မရှိပေမဲ့ကိစ္စကိုအသေးစိတ်ပြောပြမယ်ပြီးတော့ဦးဇင်းတို့ကမြတ်စွာဘုရားရဲ့ခဲမာဒီနဲ့ဦးဇင်းတို့ကပြီးတော့ကတ်တဲ့အချိန်မှာဆုံးကတ်တဲ့အချိန်မှာအများဝေတယ်။ဒါဆိုအညာဝေတဲ့ကိစ္စမှာသုံးချက်ပြရမယ်။အဘဝေလဲဘဒုကုဝေလဲဘလိုဝေလဲ။ဘဝေလဲဆိုတော့မြင်မတွေ့နိုင်အောင်ကုတော်ကူဝေတယ်။မြတ်စွာဘုရားတခိနာဝိဖန်ကတော့မှာမိတ္တမှုတဲ့အတိုင်းအလူကိုလက်ခံတဲ့ပုံကိုအတိုင်းအလူဖြစ်ပါတယ်တဲ့ကုတော်ဖြစ်သွားတယ်တဲ့အဲ့တော့တိရိစ္ဆာန်တကောင်ကိုတခါသေချာထမင်ကျွေးလိုက်မယ်ဆိုလို့ရှိရင်အကျိုးပေါင်းတရားစပြန်ရမယ်တဲ့မထေကြီးတွေရဲ့အမြင်အတိုင်းတော့နောက်ဘဝတရားမှာအသက်ရှင်တယ်လာပါတယ်ချမ်းသာတယ်စွမ်းခွန်အားကြီးတယ်ပညာကောင်းတယ်ဆိုတာဆရာတော်မထေကြီးတွေကတော့အဲ့လိုအကြံပေးကြတယ်ပေါ့။စာပေမှာတော့မြတ်စွာဘုရားစကောင်းတော်မှာတော့မတွေ့ဘူး။ဘယ်လိုပဲဖြစ်ဖြစ်အကျိုးအများကြီးရမယ်လို့သိရတယ်။အဲ့တော့အကျိုးအများကြီးရမယ်ဆိုပြီးတော့လူဆိုးလူတတ်တမလိမ့်ပြတဲ့ပုဂ္ဂိုလ်လူလိမ့်တမမဟုတ်ဖောက်ပြန်တဲ့ပုံကဓမ္မောတခုဓမ္မောအယတမကိုထမင်းတရားကျွေးမယ်ဆိုလို့ရှိရင်အကျိုးပေါင်းတစ်ထောင်စပြန်ရမယ်တဲ့လူကောင်းနာပါတီလာရှိပါတီလာပြပြဆုံဆုံလိုက်နာတဲ့ပုံကဆိုလို့ရှိရင်အကျိုးပေါင်းတစ်သိန်းစရမယ်တဲ့မြတ်စွာဘုရားရဲ့တပည့်မဟုတ်ပဲနဲ့မြတ်စွာဘုရားရဲ့ကိုကိုရဲ့သူမဟုတ်ပဲနဲ့မွတ်စလင်ခရစ်ယာန်ဟိန္ဒူစာတဲ့ကိုကိုတွေကတော့ထွန်းလိုက်ပြီးတော့ဇန်သမာဓိတရားအားထုတ်လိုက်ပြီးတော့အပတကုတ်ကြိုးစားပြီးတရားအားထုတ်လိုက်ပြီးတော့ရာဂတမချင်းဒေါသဒုတပါကိုအကျိုးမဲ့ကိုကြံစီချင်းတွေကိုထိန်ချုံလိုက်တဲ့ဆိုလို့ရှိရင်သူတို့ကိုစွန်တနာကလည်းယင်အကျိုးပေါင်းသိမ့်ရမယ်လို့မြတ်စွာဘုရားကုတော်တိုင်းမိန့်တော်မူတယ်။မြတ်စွာဘုရားရဲ့တပည့်ဖြစ်သွားပြီးတော့သောတာပန်ဖြစ်အောင်အပတကုံကြိုးစားနေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့မြင်မတွက်နိုင်အောင်အကျိုးရမယ်လို့မြတ်စွာဘုရားမိန့်တော်မူတယ်။ဒါဆိုဒီလိုယဟန်ဒီဆိုလို့ရှိရင်အားလုံးကသောတာပန်ဖြစ်အောင်ကြိုးစားအားထုတ်တဲ့ပုံပုံတွေဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ယဟန်ဖြစ်တာဆိုတာဥပတံပဒာအရိယာမတ်ဒါဆိုမတ်ဖို့ရအောင်မြင့်မြတ်တဲ့လမ်းဖြစ်တယ်လို့ခေါ်ပါတယ်။ဖိတ်ခုယဟန်ဖြစ်အောင်ဥပတံပဒာဘွယ်မှာယဟန်ဖြစ်ဘွယ်မှာယဟန်ဖြစ်ရတဲ့ဖိတ်ခုဖြစ်ရတယ်ဒါဆိုသူရဲ့ယဟန်ဘဝကနိဗ္ဗာန်လမ်းပုံညာတဲ့ပုံညင်းမြတ်တဲ့လမ်းဖြစ်ပါတယ်လို့ပြောချင်တာဥပါဆိုတာပုံညင်းမြတ်တဲ့တာဆိုတာပြည့်ပြည့်စုံစုံပဒါဆိုတာလမ်းပြည့်ပြည့်စုံစုံညင်းမြတ်တဲ့လမ်းဖြစ်ပါတယ်ယဟန်တိုင်းအနည်းဆုံးသောတာပန်ဖြစ်အောင်ကြိုးစားတဲ့ပုံကိုဖြစ်ပြီးတက္ကရာကမာတို့ကလူမဲ့ဆိုလို့ရှိရင်အ ਨੇ ဆုံးမရင်မတွေ့နိုင်အောင်ကုတော်ရပါတယ်အဲ့ဒီကုတော်ကိုအဲ့ဒီမရင်မတွေ့နိုင်အောင်ကုတော်ကိုအဲ့ဒီဆွေမျိုးညာတီတွေကိုကွယ်လွန်သွားတဲ့ဆွေမျိုးညာတီတွေကိုဝေရတာဘယ်သူကိုဝေလဲဆိုတော့မြတ်စွာဘုရားရဲ့ခဲမှပိန်ပိတာမင်းကြီးကသူရဲ့ဟူးဟူးအရင်ဘဝဟူးအရင်ဘဝတုန်းကကွယ်လွန်သွားတဲ့ဆွေမျိုးညာတီတွေကိုသူကအများဝေးဆိုဒီဘဝမှာကွယ်လွန်သွားတဲ့ဆွေမျိုးညာတီတွေမဟုတ်ဘူးဟိုးအရင်ဘဝမှာကွယ်လွန်သွားတဲ့ဆွေမျိုးညာတီတွေကိုဝေးတာအဲ့တော့တက္ကရာကမာတို့ကဒီဘဝမှာအမင်းအဖေးတို့ကိုယေစုပြီး
လူသာဦးစင်းဘက်ကတော့လုံးဝတပ်ဖို့မကြောက်လုံးဝလည်းမခံမကြိုက်ဘူးအဲ့ဒီအမေအဖေတို့ကနတ်တွေဖြစ်တယ်ဆိုလို့ရှိရင်အမျှဝေတာတရေတွေကိုပဲဝင်လို့ရတယ်လေအဲ့တော့သူတို့ကတရေလို့တတ်မှတ်တာဘယ်ကောင်းမလဲမကောင်းဘူးလေသူတို့ကအဲ့ဒီတရေပရိတ်တာဘုံပေတာဘုံမှာသူတို့ကပေတာဘုံမှာရပြီဆိုလို့ရှိရင်ဖြစ်နိုင်တယ်အဲ့ဒါဟုတ်တယ်ဒါပေမဲ့မဖြစ်ဘူးဆိုရင်စောကားတာဖြစ်ပြီလေ။ဒါဆိုအဲ့ဒါဘယ်လိုလုပ်မလဲဆိုတော့အရင်ဘဝအများကြီးရှိဖူးတယ်။အဲ့ဒီအရင်ဘဝတွေမှာဆွေမျိုးညာတီတွေမှာအခုအဲ့ဒီဘာဒတုပဇီဝိတာဘာဒတုပဇီဝေနောပေတာတွေမှာဆွေမျိုးညာတီတွေဘာပဲဖြစ်ဖြစ်ရှိရဲလို့ဦးစင်တို့ကမလိန္ဒပါဠိမလိန္ဒပင်ဟာပါဠိကျမ်းမှာသိရတယ်ဒါဆိုဒီဘဝမှာဆွေမျိုးညာတိတွေဘယ်သူမှပေတာမဖြစ်ရင်တောင်အရင်ဘဝတွေမှာရှိတယ်အဲ့တော့ဦးစင်တို့ကဘုံ32ဘုံမှာဘယ်သူကဝေလို့ရမလဲဆိုတော့အားလုံးတို့ကဝေတယ်လို့တော်တော်များများမြန်မာတွေကယုံကြည်တယ်ဓမ္မတာပါဠိမှာလုံးဝပါဠိနဲ့လုံးဝစမ်းခြင်းပဲဖြစ်တာမိစ္ဆာဒိဋ္ဌိဖြစ်တာအညာအားလုံးတို့ကဝေနိုင်တယ်ဆိုတာမိစ္ဆာဒိဋ္ဌိဖြစ်ဘယ်လိုဆိုစာပင်နဲ့မညီဘူးလေစာပင်နဲ့မညီဘူးဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိလို့ခေါ်မင်းဒီတာပင်ဟာပါရိကြအတိုင်းအာလုံးတို့ကိုဝေလို့မရဘူးတေပရိတ္တာတွေကိုပရတုပစီဝိနောပိတ္တာတွေကိုပဲဝေလို့ရတယ်တဲ့ဒါကြောင့်အာလုံးတို့ကိုဝေနိုင်တယ်ဆိုပြီးတော့ပါဠိနဲ့စံကျင်ပဲဖြစ်သွားပြီမိစ္ဆာဒိဋ္ဌိဖြစ်ပါတယ်တတိထားပါမကောင်းဘူးအဲ့ဒီတော့နတ်တွေကိုလည်းဝေလို့မရဘူးလူတွေကိုလည်းဝေလို့မရဘူးဒိဋ္ဌိတွေကိုလည်းဝေလို့မရဘူးနေရာမှာလည်းဝေလို့မရဘူးတကယ်တော့အဲ့ဒီတရားအဲ့ဒီတသက်အမျိုးအစား၄မျိုးမှာတစ်မျိုးတည်းပဲဖြစ်တဲ့ဘာဒတုပဇီဝိနောပေတာတို့ကိုပဲဝေလို့ရတယ်ပေတာအားလုံးတို့ကိုတောင်ဝေလို့မရဘူးတဲ့ဒါဆိုအဲ့ဒီမှာဘယ်လိုထူခြားလဲဆိုတော့အဲ့ဒီဟာဘယ်လိုစစ်မလဲဘယ်လိုပြုတ်ပြနိုင်မလဲဆိုတော့တာထကနော်ဘယ်လိုတာထကရှိလဲဆိုပြီးတော့မိမိသားမင်းကြီးကမြတ်စွာဘုရားကိုဆုံးကပ်လိုက်ပြီးတော့ကတ်တဲ့အခါနော်မြတ်စွာဘုရားမိမိသားမင်းကြီးရဲ့အဲ့ဒီဟိုးအရင်တုန်းကအဲ့ဒီဘဝမှာကေစီမြညာတီတွေပေးတာနော်တရားတွေဖြစ်သွားတဲ့ဆွေမြညာတီတွေကိုဖော်ပြမိမိသားမင်းကြီးကကိုယ့်မျက်စိနဲ့မြင်နိုင်အဲ့ဒီနေရာကိုဝိုင်းလိုက်တဲ့ဆွေမျိုးညာကြီးလေနော်ပေတာတရေတွေမြင်ဘာမှမရှိတအားပိနေပိုက်စားတယ်ရေငတ်တယ်တအားချမ်းတယ်အေးလို့နေဖို့နေရာမရှိဘူးဒါကြောင့်မလုံးချုံဘူးတအားကြောက်ရတယ်စိုးရင်ရတယ်ပေါ့ပြီးတော့တအားဆင်းရတာပေါ့ဘာမှမရှိဘူးပေါ့တကယ်တော့အေးပြတာမရှိဘူးတဲ့ဒါဆိုအဲ့ဒီအခါမှာပင်ပိတာမင်းကြီးကသူ့ရဲ့အရင်ဘဝမှာဆွေမျိုးညာတီတွေမြင်တယ်။အဲ့တော့ပင်ပိတာမင်းကြီးကမြတ်စွာဘုရားကိုဆုံးကပ်တဲ့အချိန်မှာဘာပြောလဲဆိုတော့ဣဒံမေညာတိနံဟောတုဒုက္ခိတာဟောတုညာတယောတဲ့ပါဠိစကားလုံးနဲ့ပြော။ဘာလဲ?ဒါငါ့ဆွေမျိုးညာတီတွေအတွက်ဖြစ်ပါစေ။ငါဆွေမျိုးညာတီတွေချမ်းသာပါစေတဲ့။အဲ့ဒီအခါမှာအဲ့ဒီခန္ဓာတိတိလေးမှာအဲ့ဒီအချိန်မှာအဲ့ဒီပရိတ်တာတွေအဲ့ဒီတရေတွေစီမှာစားစရာအများကြီးတခါတည်းပေါ်လာတခါတည်းစားလို့ရဘူးတော်မဟုတ်ဘူးစားစရာပေါ်လာတခါတည်းစားလို့ရဒါဆိုပိဋကတ်မင်းကြီးကမြတ်စွာဘုရားကိုဆုံးကပ်တဲ့အချိန်မှာဒါဆိုစပါစုဆယ်နာရီ20မိနစ်မှာဆုံးကပ်တဲ့အချိန်မှာအဲ့ဒီဆယ်နာရီ20မိနစ်မှာအဲ့ဒီစာချောင်းကိုအဲ့ဒီပါဠိစာချောင်းကိုညှို့လိုက်ပြီးတော့နော်ဒီတမညာတင်အောင်ဟောတူဒုက္ခတာအောင်သူညာတို့ရောအဲ့ဒီစာချောင်းကိုတချောင်းတည်းကိုသွားရွတ်လိုက်ပြီးတော့အဲ့ဒီ10နာရီ20နာရီ20နာရီနေမှာအဲ့ဒီတရေတွေးမှာစားစရာအများကြီးဖြစ်ပေါ်တချိန်တည်းမှာဘာစောင့်စရာမှမရှိဘာအချိန်ကွာဟာမှဘာမှမရှိတခါတည်းချက်ချင်းဖြစ်ပေါ်လာအဲ့လိုဆိုရင်ရေစဲချဖို့ဘာအကြောင်းရှိအချိန်တော့မရှိဘူးပြီးပြီလေတခါတည်းရောလိုက်ပြီးတော့ကပ်ပြီးသွားပြီးတော့ပြီးပြီရေစဲချဖို့ဘလူးတော့အဲ့ဒီစားချောင်းမှုတော့လို့အဲ့တော့ဘေမိတာမင်းကြီးကသူကကောင်းကောင်းမြင်နိုင်တယ်သူကမြတ်စွာဘုရားကိုဆုံးကပ်တဲ့ဆိုလို့ရှိရင်
သူရဲ့ဆွေမျိုးညာဒီရစီမှာတခါတည်းစားစရာအများကြီးဖြစ်ပေါ်လာတယ်။တန်ကန်ကတ်တယ်ဆိုလို့ရှိရင်ဆွေမျိုးညာဒီတွေမှာဝါစရာအကောင်းဆုံးအလားဆုံးသူတို့အကြိုက်ဆုံးတာတခါတည်းအများကြီးဖြစ်ပေါ်လာတယ်။ဘူးစင်းတို့ကဒီနဲ့အများဝိမံဆိုလို့ရှိရင်ဒရိတ်ဆန်တွေပါလာရင်သူတို့စီမှာဘာမှမပေါ်တော့လူတွေပါရင်တောင်ဘာမှမပေါ်တော့နတ်တွေပါရင်တောင်ဘာမှမပေါ်တော့တရေငရေဦးစင်းတို့တွားကြည့်မှဆိုလို့ရှိရင်အဲ့ဒီမှာလဲဘာမှမပေါ်တော့ဘာမှမဖြစ်ပေါ်တော့အဲ့ဒီတရေတွေမှာပဲအဲ့ဒီစားစရာအဲ့ဒီဝါစရာဒါမှောင်ကြောင်းဒါမှောင်ဟုတ်အကြောင်းဆိုရင်နေစရာစီးဆိုရင်သူကနာကိုပြပြဆုံဆုံတပ်ဖို့ကောင်းအောင်ဖြစ်ပေါ်လာတယ်ဒါဆိုရည်စက်ကြဖို့အချိန်မရှိဘူးအဲ့လိုဆိုရင်ဘာလို့ရည်စက်ကြလဲဆိုတော့ဦးစင်းကတော့ယုံကြည်တဲ့အတိုင်းတက္ကရာကာမတွေတတိကပ်ဖို့တက္ကရာစကားပြောလိုက်ပြီးတော့မိတ်သွားတာဝဲဒါကြောင့်ယဟန်တွေကဒါတက္ကရာကာမတွေမှတ်မိအောင်ကြွတွန်းထားတယ်စာပိမှလည်းရည်စက်ကြတာရှိတယ်လေဒါပေမဲ့ခွက်ခဲကူရည်စက်ကြတာမရှိဘူးလက်ပေါ်မှာရည်စက်ကြတာပဲရှိတယ်အဲ့တော့လက်ပေါ်ကူရည်စက်ကြတာမိဘတွေကသူတို့ရဲ့တင်းကြီးလေးကိုလူလန်တယောက်စီမှာဇနီးအဖြစ်အပ်ထားပြီးတော့လည်းသူရဲ့လက်ပေါ်မှာရည်စက်ကြအဲ့လို့ဆိုရင်အညာဝေတာဖြစ်နိုင်မလားလို့စဉ်းစားမဖြစ်ဘူးဦးစင်းကတော့နားလိုက်တဲ့အတိုင်းမြတ်စွာဘုရားရဲ့ခဲမှာတယောက်ရဲ့လက်ထက်မှာအမှုရှင်ကအမှုကိုလက်ခံထားတဲ့ပုံကိုရဲ့လက်ပေါ်မှာရည်ကိုချမှန်ဆိုလို့ရှိရင်သူကအဲ့ဒီအကျွေးမှာအကျွေးဆက်ချင်မှာစီးကြော်နေတယ်လို့ခဏတန်ကေတာအဖြစ်လောက်တယ်အဲ့တော့အဲ့ဒီတန်ကေတာအဖြစ်လောက်လိုက်ပြီးတော့အဲ့ဒီမှာအားလုံးတည်တယ်ဘာမှပြန်ဆက်စရာမလိုဘူးအကျွေးမရှိဘူးမြတ်စွာဘုရားရဲ့လက်ပေါ်ကိုလည်းအမှုရှင်တွေကရည်ကိုချတယ်ယဟန်တွေရဲ့လက်ပေါ်မှာလဲရေကိုချတယ်သူတို့အချင်းချင်းလဲရေချတယ်ပြီးတော့ဝိသန္တရာဖျားလောင်းကလဲပြာမနာပုံနာတို့ကိုဆန့်ဖြူကိုစွန့်လိုက်တဲ့အချိန်မှာလဲသူတို့ရဲ့လက်ပေါ်မှာလဲရေကိုချတယ်ခွက်ထံမှာချတာမရှိဘူးအဲ့တော့ဦးစင်းကတော့ယုံကြည်တဲ့အတိုင်းတွေ့တဲ့အတိုင်းသူတို့ကအကျွေးဆက်စရာမလိုတော့ဘူးအကျွေးဆက်ချင်မှာစိတ်ကြော်တဲ့တန်ကေတာအဖြစ်လို့ဒါပေမဲ့ဦးစင်းကဒီခွက်ထံကိုရင်ဆိုင်ကြတာစားပြီးမှလုံးဝမတွေ့တဲ့အတွက်မတွေ့ပေမဲ့ဒီရန်တဘောကြဒကာဒကာမတွေကအဲ့လိုရေခရမှာဒီခွက်ထံကိုရေချမယ်ဆိုလို့ရှိရင်ရန်ကောင်းတယ်တတိကပုံကောင်းရေခရကဘာတန်ကေတာဆောင်းနေလဲဆိုတော့ရေခရဆိုတာအဲ့ဒီအလှူရဲ့စွမ်းအားရေခရမှာရေပေါ့နော်ဒါကြောင့်ရေခရမှာအမြဲတမ်းရေကိုအပြည့်ထည့်ရမြန်မာရကရကမှာဒီကရေခရမှာတဝဲလောက်ပဲဖြစ်တယ်မဆိုင်ဘူးမကောင်းဘူးဒါနဲတဲ့ကုတုကပြည့်စုံတယ်လေပြည့်ပြည့်စုံစုံချမ်းချမ်းသာသာမှုတယ်ဆိုလို့ရှိရင်ရေအပြည့်ထည့်ရခွန့်ဆိုတော့ဘာမှမပိုင်အောင်လဲရဒါအဲ့ဒီသေရပြိတ္တာအဲ့ဒီဆွေမျိုးညာတီးရဲ့အချင်းအဒီကိုတန်ပြေတာပြုဘာမှမရှိဘူးလို့ပြောဒါကြောင့်ခွဲ့မှာဘာမှမရှိဘူး။အဲ့ဒီရေခရမှာရေကိုခွဲ့တဲ့ကူရေလောင်းတယ်ဆိုလို့ရှိရင်ကုတော့မှာအဲ့ဒီဘီယပရိတ်တာအဲ့ဒီစီဆွေမျိုးညာတီတွေကိုကုတော့ဝေတယ်လို့တန်ကေတာပြု။အဲ့လိုဆိုလို့ရှိရင်ခွဲ့တဲ့ကူရေဘယ်လောက်လောက်ထက်မလဲဆိုလို့ရှိရင်တော့စင်စာကြီးပေါ့လေတဝက်ပဲထက်မလား။တဝက်ဆိုတော့နဲတယ်လေသူရဲ့လောအပ်တာတွေတဝက်ကိုတဝက်ပဲပြည့်စုံအောင်လုပ်တာလေအဲ့ဒါမအောင်ဘူးလေအဲ့ဒါမကောင်းအဲ့လို့ဆိုရင်အပြည့်ပဲထက်မလားအဲ့လို့ဆိုရင်သူတို့ကအပြည့်ပဲရှိနေတာဆွေနေနေလေးအတုံးပြုတ်လိုက်ပြီးတော့မပြည့်စုံတော့ဘူးဒါကြောင့်ရှန့်ချအောင်သုံးရတယ်ပေါ့သုံးချရတယ်ပေါ့ဒါဆိုအဲ့လိုတန်ကေတာအဖြစ်ပညာဖြစ်နားလဲပြီးတော့နော်ကိုလောက်တာဘာလို့လုပ်တယ်ဆိုတာသိလိုက်ပြီးတော့လောက်တာလဲကိုကချမ်းသာလောက်တာလဲလုတ်တယ်ပြောလဲပြောတယ်အဒီစကားကလည်းပြောတယ်စိတ်ကူလည်းပြီးတယ်ဟုတ်တယ်ဒါငါဆွေမျိုးညာကြီးတွေကိုဝေးတာပြီးတော့တအားချမ်းသာတော့ချမ်းသာလိုက်ပြီးတော့ကုတော့ကပူဆွမ်းအားကြီးတယ်ဒါဆိုအဲ့လိုလုံးမဲ့ဆိုလို့ရှိရင်တော့ကုတော့အကြီးဆုံးပဲနောက်ဆုံးအချက်တည်းလေးအဖြစ်ဦးဇင်းပြောရတာအဲ့ဒီ
ကုတောကုဝေမဲဆိုလို့ရှိရင်ကုကာကုတောမနေသွားဘူးဒါအဖို့ကုတောဖြတ်ကုတောဖြစ်ပါလေကုတောဆယ်မျိုးမှပထမကုတောဒါနဟုတ်တယ်ဓမ္မနံပါတ်6ကပဋိဒါနဖြစ်ပါတယ်ပဋိဒါနဆိုတာကုရထားတဲ့ကုတောကုဝေတာဒါဆိုအဲ့ဒါတသက်ကုတောကောင်းပြီဒါဆိုဦးဇင်းတို့ကအညာဝေးတဲ့ကိစ္စကိုဦးဇင်းတို့ကပြောပြထားတယ်